ကနေသိဝင်ရမှာလည်းလက်လက်ပြေဖြစ်ပါတယ်။ကြီးမားတဲ့တက်ဘလက်အမျိုးအစားမဟုတ်ပဲတယ်ဆောင်ရလွယ်သူရဲ့မျက်နှာပြင် 8.0 လက်မအရွယ်စားတက်ဘလက်ပါ။တက်ဘလက်ကိုကန်တွယ်အသုံးပြုချိန်မှာသတိထားမိစေတဲ့အချက်နှစ်ချက်ရှိပါတယ်။ဒါကတော့သူ့ရဲ့ဒူးတဲ့ပါလာခြင်းနဲ့အလေးချိန်ပေါ်ပါခြင်းနဲ့ပါပဲ။ရှေ့မျက်နှာပြင်မှာတော့အပေါ်ဘက်မှာစပီကာ၊ဆန်ဆာ၊ကင်မရာရှိပြီးအောက်ဘက်မှာတော့ home bag မီးယူးဆိုတဲ့ကီးတွေပုံမှန်အတိုင်းရှိနေပါတယ်။နောက်ပါမျက်နှာပြင်မှာတော့အပေါ်ထိတ်နားမှာ touch pad ပါဝင်ပါတယ်ကင်မရာကနောက်ကဘာကနေအပြင်ကိုခုံထွက်နေတဲ့ဖောင်းကျပုံစံမျိုးရှိနေတဲ့အတွက် tablet ကိုခြားထားတဲ့အချိန်မှာကင်မရာကိုပွန်းချခြင်းတွေအတွက်ရည်ရွယ်ဆိုင်ရပါလိမ့်မယ်ချိန်မှာတော့ဂျီလင်းရဲ့မျက်နှာပြင်ကိုပထမဆုံးမြင်တွေ့ရမှာဖြစ်ပါတယ်။ Android OS version 5.0.2 ကိုအသုံးပြုထားတာဖြစ်ပါတယ်။ version 5.0 ရဲ့မြန်မာသား OS စနစ်ဟာ Unicode မြန်မာသားစနစ်ဖြစ်ပေမဲ့ပြည်ရင်းမှာ Zoji Phone စနစ်အသုံးပြုနေတဲ့ Facebook နဲ့ Phone Message လိုစနစ်မျိုးတွေအတွက်ပါအဆင်ပြေစေဖို့ Zoji မြန်မာသားစနစ်ကိုလည်းထည့်သွင်းပေးထားတာတွေ့ရပါတယ်။အတွက်လည်းထည့်ပြင်းအသုံးပြုဖို့လည်းပြပါတယ်။ keyboard setting ထဲမှာကိုယ်အသုံးပြုခြင်းနဲ့ keyboard စနစ်ကိုအလွယ်တကူထည့်ပြင်းအသုံးပြုနိုင်ပါတယ်။S band ဆိုတဲ့စနစ်ထဲမှာလည်း band အသုံးပြုစနစ်တွေကိုမြင်တွေ့ရမှာဖြစ်ပါတယ်။ note စနစ်အတွက် S note ဆိုတဲ့စနစ်ပါဝင်ပါသေးတယ်S note စနစ်ပါဝင်တဲ့အပြင် Office application စနစ်တွေဖြစ်တဲ့ Word, Excel, PowerPoint လိုစနစ်မျိုးတွေကိုလည်း Galaxy Tab A မှာအသုံးပြုနိုင်ပါတယ်။